ကချင်ပြည်နယ်တွင်ဖြစ်ပွားနေတဲ့ဒိုက်ပွဲတွေကိုတင်ဆောင်ရင်းစီဘေးဒုက္ခရင်ဆိုင်နေရတဲ့ကလေးငယ်တွေရဲ့ခံစားချက်တွေနဲ့သူတို့ကိုယ်တိုင်ဖန်တီးထားတဲ့ပကြီးပြပွဲကိုရန်ကုန်မြို့မှာနေ့နေရခွဲပြီးတော့ပြသနေပါတယ်။မြန်မာ့ခွင့်အစည်းအဝေးမှာ VOA သတင်းတောက်မတ်သိကြီးလင်းပြောပြပေးပါလိမ့်မယ်ခင်ဗျာ။ကလေးတွေနဲ့ဖန်တီးမှုအမှုပညာကိုပေါင်းစပ်လိုက်ရင်အားကောင်းတဲ့အမှုပညာလက်ရာတွေရရှိလာတတ်တယ်လို့ယုံကြည်နေသူတဦးကတော့တရုတ်ပြည်ဖွာချင်းဖို့သူပကြီးဆရာမကောဆန်ပဲဖြစ်ပါတယ်။တရုတ်မြန်မာနယ်စပ်မှာ10နှစ်ကျော်လောက်နေထိုင်ရင်တိုက်ပွဲတွေကြောင့်တင်းရှောင်နေရတဲ့ကလေးငယ်တွေကိုပကြီးပညာသင်ပေးဖို့စိတ်ကူးရလာခဲ့သူလည်းဖြစ်ပါတယ် So I've been making art with children in the China Myanmar border for over 10 years with my artist friend ကျွန်မအနေနဲ့တခြားပကြီးဆရာတငယ်ချင်းတွေနဲ့အတူမြန်မာတရုတ်နယ်စပ်ချားမှာကလေးတွေကိုပကြီးသင်ပေးနေတာ10နှစ်ကျော်လောက်ရှိနေပါပြီကျမတို့ကကလေးတွေကိုရောအမှုပညာတွေကိုပါချစ်တယ်။ကလေးတွေနဲ့အမှုပညာထိတွေ့တဲ့အခါအားကောင်းတဲ့ဖန်တီးမှုတွေဖြစ်လာတယ်ဆိုတာကိုယုံကြည်ပါတယ်။2017တုန်းကတိုက်ပွဲတွေပြင်းဖြစ်တဲ့အခါကျမအနေနဲ့နေဆက်ကိုဖျက်လာပြီးစစ်ဘေးရှောင်စခန်းကကလေးတွေကိုပါပကြီးသင်ပေးဖို့စိတ်အားထက်သန်လာပါတယ်။ကျမကိုယ်တိုင်ကလည်းတရုတ်ပြည်ဘက်မှာမွေးတဲ့ကချင်လူမျိုးတယောက်ဖြစ်နေတာကလည်းအကြောင်းရင်းတွေကတစ်ခုပါပဲ။2011ခုနှစ်ကတည်းကကချင်လွတ်လပ်ရေးတပ်ဖွဲ့နဲ့မြမတပ်မတော်ကြားတကြောပြန်တိုက်ပွဲတွေကြောင့်ပြည်သူတွေဟာမြမတရုတ်နယ်စပ်ကပြည်တွင်းစစ်ဆောင်ဒုက္ခသည်စခန်းတွေမှာခိုးလုံနေကြရတာပါ2014ခုနှစ်အောက်တိုဘာလမှာတော့ကောဆန်ဟာ ARD လူမှုရေးအဖွဲ့ရဲ့အကူအညီနဲ့လိုင်စာကပြည်တွင်းစစ်ဆောင်ဒုက္ခသည်စခန်းတွေမှာရှိတဲ့ကျောင်းသုံးကျောင်းမှာပကြီးသွားရောက်တင်ကြားနိုင်ခဲ့ပါတယ်ပကြီးတင်ကြားခဲ့တဲ့ကာလတလျှောက်ဒေတာရဲ့မလုံခြုံတဲ့အခြေအနေကိုဆရာမကောဆန်ကအခုလိုပြောပြပါဗျ The situation there is still unstable. အပြစ်ခတ်တွေကတောက်လျှောက်ရှိနေတာကြောင့်အခုဒီပြပွဲမှာပြထားတဲ့ပကြီးကားတွေကိုရေးဆွဲနေချိန်တွေမှာတော့စာတင်ခန်းတွေကနေတနက်တန်တွေကြားနေခဲ့ရတာပါဒုက္ခသည်စခန်းတွေမှာရှိတဲ့ကျောင်းသုံးကျောင်းကနေပကြီးဝါဒနာပါတဲ့ကလေးအယောက်650ကိုရွေးချယ်ပြီးပကြီးကား9000ကျော်ကိုရေးဆွဲနိုင်ခဲ့တဲ့ဒီအမှုပညာစီမံကိန်းလေးဟာဒီနေ့မှာတော့ရန်ကုန်မြို့ကအမှုပညာပြခန်းနှစ်ခန်းမှာအမှုပညာပြပွဲအဖြစ်ခန်းခန်းနာနာကျင်းပနိုင်ခဲ့ပါပြီမိမိတို့ရဲ့နေရက်မြေကိုထွက်ပြေးစွန့်ခွာခဲ့ရတဲ့ကလေးငယ်တွေအနေနဲ့သူတို့ရဲ့ခံစားချက်တွေကိုထုတ်ဖော်ပြသဖို့အတွက်အမှုပညာဟာကြားခံတဲ့တရက်ဖြစ်လာပါတယ်We all have something to say. We all would like to share something with our family and friends, right? So for these children, they experienced a lot. And လူတိုင်းမှာပြောစရာတွေရှိနေပါတယ်။လူတိုင်းမှာကိုမိသားစုနဲ့တငယ်ချင်းတွေနဲ့မျှဝေခြင်းနဲ့အကြောင်းအရာတွေရှိပါတယ်။ဒီကလေးငယ်တွေကအခက်အခဲတွေတော်တော်များများရင်ဆိုင်နေရတာပါ။တခါတလေမှာကိုရင်တွေကအကြောင်းအရာတွေကိုထုတ်ဖော်ပြောပြဖို့ခက်ခဲပါတယ်။ဒီကလေးတွေစီမှာပြောစရာအကြောင်းအရာတွေအများကြီးရှိနေတာပါ။ဒါကြောင့်ကျမတို့တွေစကားမပြောဘဲစာတလုံးမှမရေးဘဲအမှုပညာကနေသဆင့်အယောင်တွေကိုအသုံးပြုပြီးအကြောင်းအရာတွေအများကြီးပြောနိုင်ခဲ့ပါတယ်။ဒါကြောင့်ဒီစီမံကိန်းဟာသူတို့လေးတွေပထမဦးဆုံးအကြိမ်ရင်ထဲကပြောချင်တာတွေကိုထုတ်ပေါ်ပြောဆိုခွင့်ရခဲ့တာကြောင့်အရေးလဲကြီးတန်ဖိုးလဲကြီးတယ်လို့ထင်ပါတယ်။16လကြာမြင့်ခဲ့တဲ့အမှုပညာစီမံကိန်းလေးကိုအထမြောက်အောင်ကူညီထောက်ပံ့ခဲ့တဲ့အေယာဝရီလူမှုရေးအသင်းအနေနဲ့လည်းစစ်ဘေးရှောင်ဒုက္ခသည်ကလေးငယ်တွေကြုံတွေ့ရတဲ့ဒုက္ခတွေကိုအမှုပညာအားနဲ့ကျော်လွှားကြဖို့ရည်ရွယ်ထားတာပါ။အဓိကတော့ဒီကြုံတွေ့နေရတဲ့ဒီလူမှုဒုက္ခနဲ့ခက်ခဲစိတ်ဓာတ်ရတဲ့အနေနဲ့အမှုပညာအဖြစ်ကျော်လွှားနိုင်ဖို့ပေါ့နော်။ဒါကိုကျွန်တော်တို့ပံ့ပိုးပေးဖို့ပေါ့။တစ်ဖက်ကတော့လည်းပြန်ပြောမယ်ဆိုရင်တော့တို့ကိုယ်တိုင်ကအချိန်နေပေးမယ်ဆိုရင်အခုဆိုလည်းကျွန်တော်တို့ဒီသူတို့ဆွဲထားတဲ့ပကြီးလေးတွေကိုကြည့်ပြီးတော့လည်းမြင်ရတယ်လေ။ချင်းနေပေးမယ်ဆိုသူတို့လည်းတကယ်ကိုဒီထူးချင်ထပ်မြက်ပြီးတော့မှပဲပါရမီရှင်နေပေါ့နော်။အဲ့ဒါမျိုးဖြစ်နိုင်တယ်ဆိုတာကိုလည်းကျွန်တော်တို့ဒါလေသင်ခန်းစာရတာပေါ့နော်။ဒါကိုလည်းကျွန်တော်တို့ဖော်ထုတ်ပေးတာဖြစ်တယ်။ပြီးရင်ခုနကပြောလို့မျိုးတကယ်ကိုတိုက်ပြီးမှဂျုံတွေ့နေရပြီးတော့ဖြစ်နေတဲ့ခက်ခဲလေးကိုလည်းတည်တည်တိထိုက်တဲ့လူတွေပေါ့နော်။တည်တည်တိုက်လေဆိုတာကအခုဖြစ်နေတာကြတော့ဒီကချင်ပြည်နယ်ရှမ်းမြောက်ဆက်တဖြစ်မှာနေဆက်ဒေသမှာဖြစ်နေတယ်ဖြစ်နေတဲ့ဆိုပေမဲ့အစာပိုင်းတော့လည်းလူများသတိထားမိတာတွေလည်းရှိတာပေါ့နော်ဒါပေမဲ့ကြာလာတဲ့အခုကတော့9နှစ်လောက်ရှိလာပြီလေမေးလျော့လာတာတွေလည်းရှိတယ်စသဖြင့်အမျိုးမျိုးပြန်ရှိတယ်ပေါ့ဘာပဲပြောတိတိတိထက်တဲ့လူတွေမမေးသူတို့ကလည်းမမေးမလျော့ပဲနဲ့ဖြစ်အောင်ပေါ့နော်နည်းမြင့်မအေးချမ်းတာကြောင့်နေဆက်မှာကလေးတွေကိုပကြီးတင်ကြပေးဖို့အတွက်သွားလာရတဲ့ခရီးကခက်ခဲပါတယ်အဲကျွန်တော်တို့ဘယ်လိုပြောမယ်ဆိုတော့အဲ့ဒီဒေတာကပြောမယ်ဆိုရင်တော့တော်တော်လေးခက်ခဲပါတယ်သွားလာတာပေါ့နော်ကျွန်တော်တို့ဒီမြကြီးနားဘက်ကနေသွားမယ်ဆိုရင်လည်းဘလို့ပြောမလို့နေပြီးအခြေအနေနည်းနည်းအေးချမ်းနေတဲ့အချိန်ဆိုတော့ဒီမျိုးပေါ့နော်သွားလို့လာလို့ရရတယ်
တခါကျနေမီကခုနပြောစစ်ပွဲနဲ့ပဋိပက္ခတွေပြင်းထန်နေတဲ့ချိန်ရှုပ်ထွေးနေတဲ့ချိန်သွားဖို့လာဖို့လည်းမလွယ်ဘူးပေါ့အဲ့ဒါမျိုးကြောင့်လည်းတစ်ဖက်ကခုနပြောလို့ကျွန်တော်တို့ဒီဟိုတရုတ်ဘက်ကနေပြီးတော့တရုတ်ပြည်ဘက်ကနေပြန်လှည့်ပြီးတော့ဝင်ရတဲ့အနေအထားမျိုးတွေတော့ရှိတာပေါ့နော်အေယာဝရီလူမှုရေးအသင်းနဲ့ပကြီးဆီယာမကောဆန်တို့ဟာအခြားစစ်ဘေးရှောင်စခန်းတွေမှာပကြီးပညာသင်ပေးဖို့လှူအားပေးပကြီးဆရာတွေခေါ်ယူနေပါတယ်တဖက်မှာလည်းဒီပကြီးပြပွဲရဲ့အရင်အမြစ်ကစစ်ပွဲတွေကနေအခြေခံလာတာကြောင့်စစ်ပွဲတွေရပ်တန့်မှုကိုပွဲကြီးပရိသတ်တဦးကမျှော်လင့်နေပါတယ်စစ်ပွဲကြောင့်ဒီလိုမျိုး exhibition တွေဖြစ်လာတာဟုတ်ဖြစ်လာတော့ဒီ exhibition လုပ်တဲ့လူတွေကိုလည်းစီးကျူးပါတယ်ဒါပေမဲ့ဒီဟာဒီဟိုကောင်းတဲ့အကျိုးတစ်ခုကနေလာတဲ့ consequences မဟုတ်ဘူးလေမဟုတ်တော့ကျွန်တော်တို့အနေနဲ့စဉ်းစားတာဟောငါတို့တိုင်းပြည်မှာဒီပွဲကိုကြီးနေရင်ဖြစ်လာတဲ့ feeling ပေါ့နော်အဲ့ဒါငါတို့တိုင်းပြည်မှာနောက်ထပ်ဒီလိုပွဲမျိုးတွေလို့ဟိုအမှုပညာရှင်တွေပြီးတော့ဒီလိုပွဲမျိုးတွေလို့ဖို့အကြောင်းတရားတွေဟာအများကြီးဖြစ်နေတာကိုမြင်ရတယ်။ရခိုင်မှာမြင်ရတယ်၊ရှမ်းမှာမြင်ရတယ်အဲ့လိုမျိုးတွေပေါ့နော်မြင်ရတော့အဲ့ဒါလေးတွေတွေ့ပြီးတော့ဒီပွဲကနေပြီးတော့မှအဲ့လိုနောက်ပွဲတွေကိုဆက်လုံးမှထက်ဒီပွဲကနေနောက်ပွဲတွေမဖြစ်အောင်ရပ်နိုင်တဲ့အကြောင်းတရားတစ်ခုခုကိုများဒီပွဲကပြေးနိုင်မလားဆိုတာလည်းနည်းနည်းစဉ်းစားတော့ပေါ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကလည်းမြန်မာနိုင်ငံမှာထာဝရငြိမ်းချမ်းရေးအတွက်27ရာစုပင်လုံညီလာခံကိုကျင်းပပေးမယ်လို့ပြောဆိုထားတာကြောင့်ပကြီးဆီယာမကောဆန်အပါအဝင်အေယာဝတီလူမှုရေးအသင်းကရောပွဲလာကြည့်ကြတဲ့ပြည်သက်တွေကပါမဝေးတော့တဲ့အနာဂတ်မှာစစ်ပွဲတွေခြုံငိမ့်သွားဖို့မျှော်လင့်နေကြပါတယ်The Art of Survival လို့နာမည်ပေးထားတဲ့ကချင်ပြည်နယ်ကစစ်ဘေးရှောင်ကလေးတွေရဲ့ပကြီးလက်ရကား150ကျော်ကိုရန်ကုန်မြို့ပန်ဆိုရန်စင်းပကြီးပြခန်းနဲ့ဂျာမနီတန်ယုံကဖွင့်လှစ်ထားတဲ့ Goethe Institute မှာမေလကုန်ထိပြသထားတာလည်းဖြစ်ပါရဲ့ရှင်